ซาวนีจีนี่တယင်းမူ၏မျက်နှာသည်မကြုံစဘူးတင်းမှခတ်ထန်လျက်ရှိယခုကဲ့သို့ရိတ်ခါအဖူအသီးစသဖြင့်အဘဘက်ကဖြည့်တင်းရင်ကျူးစားနေကြရသောကာလ၌တပူပေါ်နှစ်ပူဆင်း၍ဤကဲ့သို့သောပြဿနာမျိုးပေါ်ပေါက်လာသည့်အတွက်လည်းအကြီးကျယ်ဒေါသထွက်နေ၏လက်တံပြောင်းလာပါသည်ဆိုသောမိမိ၏အုတ်ထိမ့်မှုအောက်၌ဖြစ်သွားရသည့်အတွက်လည်းပို၍ပင်ချိန်မနိုင်ခဲမရဖြစ်နေသည်ပြဿနာပေါ်ပေါက်လာတိုင်းလေအေးအေးဖြင့်ပြေရာပြေချောင်းဝင်ရောက်ဖြည့်ရှင်းပေးတတ်သောဘူလီတော်ဝင်တော်သည်ပင်မျက်မှောင်ကြီးကျုပ်ကအန်ကိုတင်းတင်းကြိတ်လျက်ရှိနေ၏ဖက်ဒရယ်ဘသူယူထားလဲမှန်မှန်ပြောသံတယင်းမူကြီးကခက်ဆက်ဆက်မေးလိုက်တော့လေတပ်သားများဘက်မှပြန်ပြေသံမကြားရကြီးယောက်ျားဆိုတာလှုပ်ရင်ခံရရတယ်ကွာသတိရှိရတယ်ကွာမင်းတို့ကလှုပ်တော့ကလှုပ်ထားပြီးမှအခုကြမှာဝန်မခံရဲကြဘူးလားကွာတယင်းမူကြီးကနှစ်ဖူးကျော်ကြီးများထောင်ထနေအောင်ကြိမ်းမောင်းနေတော့လေကျန်သူများတရားအောင်မှတုတ်တုတ်မလှုပ်ကြဘိုးလေးတော်ဝင်တော်ကလည်းစတဲ့နောက်တဲ့သူများလက်ဆက်လက်နာရှိသူများဤမျက်နှာရိပ်မျက်နှာကင်းများကိုတယောက်ချင်းလိုက်ဖက်ကြည့်တော်လေမူမမှန်သူကိုမတွေ့ရဒီပုံတိုင်းဆိုရင်အခြေအနေမဟန်ရင်းမူကြီးဒီကိစ္စမှာတာဝန်အရှိဆုံးကကျွန်တော်ဆိုတော့ဒီကိစ္စကိုကျွန်တော်ဖြေရှင်းပေးပြသည်ရင်းမူကြီးခေါင်းရှုံမခံပါနဲ့တော့ဘိုးလေးတော်ဝင်ကပြောလိုက်ရာရင်းမူကြီးလည်းသက်ပြင်းတစ်ချက်ချလိုက်ပြီးအေးကွာဒီစောက်ပြဿနာကိုဘူတော်တော်ပဲကြည်ရှင်းပေးပါကွာငါအဖူးကိစ္စတွေဆက်လုပ်လိုက်အောင်မယ်ဟုပြောလိုက်သည်ဘူကလေးတော်ဝင်ကလည်းစိတ်ချပါရင်မူဟုအေးစေးတည်ငြိမ်စွာပြောလိုက်ပြီးတတိဆွဲကရင်မူအလေးပြုလိုက်လေထို့နောက်တမနက်ခင်းလုံးလေပူလန်းခံထားရသောရဲဘော်များကိုတန်းဖြုတ်ပေးလိုက်လေသည်အသံများကျွစီကျွစီဖြင့်ညံတက်လာ၏ရဲဘော်များမိမိတို့၏ထင်မြင်ချက်များကိုတယောက်တစ်ပေါက်ပြောဆိုနေကြခြင်းဖြစ်ရာဘူလေးတော်ဝင်ကခက်လန့်လန့်မှနေ၍အကဲခတ်နေလိုက်ပကံလားမသိဘူးဒီကောင်ကချေဆော့လက်ဆော့ရှိတတ်တာနော်စေးဝါကြီးအခုတလောဝမ်းချုံနေတယ်ပြောတယ်ကြားမိလိုက်သလားလို့အေးဇိုင်းမင်းအဲ့လိုမလုံနဲ့ကွာတရင်တရင်လုံးအခက်တွေ့နေရပြီဘသူမှအမူအရာမပြတ်ပဲပုံမှန်တိုင်းစနောက်နေကြခြင်းသာဖြစ်သည်ဖြစ်ဘိုးလေးတော်ဝင်စဉ်းစားရကြက်သွားသည်အခြားတက်များနဲ့မတူပဲဘိုးလေးတို့တက်မှထူးခြားသောအဖိုးတန်ပစ္စည်းတစ်ခုရှိသည်၎င်းမှာအားလုံးတည်ကြပြီးသည့်အတိုင်းဖက်ဒရယ်ဝမ်းနှုတ်ဆေးပင်ဖြစ်၏ယခုပြဿနာမှာထိုဝမ်းနှုတ်ဆေးဘူး၏ထူးဆန်းစွာပျောက်ဆုံးနေခြင်းကြောင့်ဖြစ်လေ၏နောက်ဆုံးတစ်ခါရောက်လာသောထောက်ပို့စည်းရင်းတွင်ဖက်ဒရယ်ဝမ်းနှုတ်ဆေးဘူးများမပါလာခဲ့သောကြောင့်ယခုကဲ့သို့အကြက်တဲဖြစ်ကုန်ကြရခြင်းဖြစ်သည်ဖက်ဒရယ်တစိမ့်မှာလူကြိုက်များသောကြောင့်အဝယ်လိုက်သည့်ဖြစ်ကုန်သွားပြီဖြစ်ရာဒီတစ်ခေါက်အလားတူအခြားတစိမ့်နှင့်ဝမ်းနှုတ်ဆေးများသာရနိုင်မည်ယူမည်လားဟုထောက်ပို့တာဝန်ခံကမေးသည်ကိုဖက်ဒရယ်ကလူချင်းမာသည်ဖက်ဒရယ်မရရင်အခြားတစ်စိတ်လုံးဝမယူဟုဘိုးလေးတော်ဝင်ကအကြောင်းပြန်လိုက်မိခြင်းကြောင့်လဲပါမည်ဘိုးလေးပြောသည်မှာလဲမလုံပါကြီးအခြားတစ်စိတ်ဝမ်းနှုတ်ဆေးများထက်ဖက်ဒရယ်တစ်စိတ်မှာပို၍အစွမ်းထက်ပြီးပို၍အာနိသင်ရှိလေ၏ဖက်ဒရယ်တလုံးတောက်ထိုင်းတပတ်လောက်ဓာတ်မှန်ပြီးကျမ်းမှာကြန့်ခိုင်လျက်ရှိကြရာဘိုးလေးဒီမကတရင်တရင်လုံးကလဲဖက်ဒရယ်မှာဖက်ဒရယ်ဖြစ်နေကြပါသည်ယခုတော့ဖက်ဒရယ်တစ်စိတ်ရောအလားတူတစ်စိတ်ရောထောက်ပို့စည်းနေ၌ပါမလာခဲ့ပဲရှိလျာတရင်မှရှိသောလက်ကျန်ဖက်ဒရယ်ကသာလျှင်အသက်ဖြစ်ကြည်တော်ဤကံမကောင်းခြင်းတော့လက်ကျန်ဖက်ဒရယ်ကတပူးသာကြံလေဤကံနဲ့နဲ့ကောင်းခြင်းသည်တော့ထိုလက်ကျန်တပူးမှာအပြည့်နိဗ္ဗာန်ကြံနေသေးခြင်းဖြစ်ဤတို့ဖြင့်တရင်မှု၏ညွှန်ကြားချက်အရဘိုးလေးတော်ဝင်မှာဖက်ဒရယ်ဝမ်းနှုတ်ဆေးထိန်းသိမ်းရေးမှူးတာဝန်ကိုယူလိုက်ရလေတော်ဤဖော်ဖော်တည်တည်သုံးနေကြရချိန်တွင်တံမိုးထားခြင်းမခံကြရတော့လေမရှိတော့မှတတတာဖြစ်ကြရသည့်အထဲတွင်အချစ်နှင့်ဝမ်းနှုတ်စေသည်ထိတ်ဆုံးနာမှပါဝင်လေသည်ဘိုးလေးတို့သာလျှင်ဖက်ဒရယ်စိတ်ကိုကြိုက်ကြသည်မဟုတ်ဘိုးလေးတို့၏အချစ်တော်စောင်းနီကြီးသည်ပင်လျှင်ဖက်ဒရယ်မှဖက်ဒရယ်ဖြစ်နေသည်မှကြာခဲ့ကြပြီမဟုတ်ပါလားထို့သူဖြစ်သွားစေရန်ဘိုးလေးတို့ကိုယ်တိုင်ပင်သတိမထားမိပဲအကျင့်လုပ်ပေးခဲ့မိသောကြောင့်ဖြစ်လေ၏ရဲဘော်တိုင်းနေ့စဉ်တစ္ဆာဆိုပြီးဖက်ဒရယ်ကိုမှန်မှန်မိဝဲခဲ့ကြသောကြောင့်ကူဒီအပိုင်စားစောင်းနေကြီးမှလည်းညစဉ်ညတိုင်းဘူဖေးပွဲတော်နှင့်ကြုံကြရပြီးလာတာမမတ်တော့လေညစာမခက်ပဲตาယာဝါပြောခဲ့ရသည်ထို့အတွက်ကြောင့်ရဲဘော်များလည်းညစဉ်ညတိုင်းအနှောက်ယှက်ကင်းကင်းအိပ်ဆက်ခဲ့ကြရသလိုစောင်းနေကြီးမှလည်းအကြကြအကြကြဟုပင်အော်ဟစ်စရာမလိုအောင်မိကိုတိတ်တမုံးကြိတ်ခဲ့ရလျာအချို့ဆိုရင်စောင်းနေကြီးရှိမှရှိသေးရဲ့လားဟုပင်ထင်မှတ်ကုန်ကြသည်မုံနိုင်ပြီးလျင်လေးပြီးလာသည်ဟု၍သာ
လူတွေကပြောတတ်ကြလေသည်လေပြေပြီးရင်လေမုံတိုင်းပြန်ထန်ခြင်းထန်လာနိုင်သည်ကိုကသိမပြောတတ်ကြကြည်ယခုဘိုးလေးတော်ဝင်တို့တရင်တစ်ခုလုံးစောင်းနေကြီးဟူသည့်မုံတိုင်းရပြန်လဲရိုက်ခတ်လျက်ရှိနေ၏အကြောင်းရင်းမှာဖက်ဒရယ်ကရှားပါးစင်းဝင်သွားသောကြောင့်ပင်သည်အရာရာစိစက်တေးကြသောဘိုးလေးတော်ဝင်ကအမှန်တကယ်လိုအပ်သူကိုသာအဖိုးတန်ဖက်ဒရယ်ဝမ်းနှုတ်စေးထုတ်ပေး၏အနည်းဆုံးဝမ်းသုံးရက်ချုပ်ပြီးဘိုက်ကလည်းလက်ရာရစ်သုံးကလက်ဝဲရစ်သုံးကနာနေသူမှသာလျှင်ဖက်ဒရယ်ဝမ်းနှုတ်စေးတောက်သုံးခွင့်ရမည်သို့မဟုတ်ပါကနီးစက်ရာစေးမီတို့များနှင့်သာကိုယ်ကိစ္စကိုဖြေရှင်းရသည်ပကံတို့အုပ်စုကမကြီးဖြော်တောက်ကြ၏နော်စေးဝါတို့အုပ်စုကတွေ့သည်မြအသည်ကိုငန်းပြားရေးငရုတ်သီးမှုတ်ဆက်ဆက်ဖြင့်တုတ်စားပစ်ကြသည်ဘိုးလေးတော်ဝင်ကတော့အသည်ရွက်များမှန်မှန်စား၍အဟာရနည်းဖြင့်ဓာတ်မှန်အောင်ထင်း၏ဖက်ဒရယ်မရသေးခင်ဆက်ကြထိုနီလန်းအားလုံးသည်ဘိုးကလေးနှင့်တကွရဲဘော်များအတွက်အတော်တန်အဆင်ပြေပါ၏သို့သောအဆင်မပြေသည်ကစောင်နီကြီးဖက်ဒရယ်အစွမ်းအမခန်းကြောင့်တိသွားခဲ့ပြီဖြစ်သောကြောင့်စောင်နီကြီးမှာမကြီးအစွမ်းကိုလည်းလက်မခံငန်းပြားရင်နဲ့ငရုတ်သီးမှုအစွမ်းကိုလည်းမနှစ်သက်တော့ပဲဖက်ဒရယ်မှဖက်ဒရယ်မဟုတ်ရင်လုံးဝမစားဘူးဟူသည့်သဘောဖြင့်အယိုးများသည့်ချီးကားသည့်လုံနေကညစဉ်ညတိုင်းအိမ်သားတကားများကိုတကြိုင်ကြိုင်ဆွဲပေးရင်အချာချာအချာချာဟုအသံနဲ့ကြီးဖြင့်ရင်ဘတ်စီတီအော်မီလျက်ရှိနေလေတော့ဤဟုတ်ကဲ့ပါစောင်းနီကြီးအပိုင်းနှစ်ကိုအိန္ဒိယမှာနေထိုင်တန်ခွင့်ပြုပါကျွန်တော်ຫນွေလင်းဟန်ပါ